ပရိသတ်များအားလုံးပဲမင်္ဂလာပါရှင်မြန်မာ News Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်များရှင်စပိန်ရဲ့ကမ္ဘာဖလားအောင်ပွဲကိုမက်ဒရစ်မှာပရိသတ်တွေအောင်ပွဲခံနေခြင်းနဲ့အတူအောင်ပွဲခံနေတဲ့စပိန်ရဲ့ပုံရိပ်နဲ့အာဂျင်တီးနားပုံရိပ်ချို့ကိုပြန်လည်လို့တစ်ဆင့်မျှဝေပေးပါရစေအချိန်ပေါ်မှာချန်ပီယံအာဂျင်တီးနားကိုတကူကိုမရှိနဲ့နိုင်ရပြီးတမိုင်းတလျှောက်ဒုတိယအကြိမ်ကမ္ဘာဖလားဆုခူးနိုင်ခဲ့တဲ့စပိန်အသင်းရဲ့အောင်ပွဲအတွက်ပရိသတ်တွေကတော့အကြီးအကျယ်အောင်ပွဲခံခဲ့ကြပါတယ်စပိန်ဟာအမျိုးသားနဲ့အမျိုးသမီးကမ္ဘာဖလားချန်ပီယံအသင်းတွေကိုတစ်နှစ်တည်းပိုင်ဆိုင်တဲ့ပထမဆုံးနိုင်ငံအဖြစ်လဲမှတ်တမ်းဝင်သွားခဲ့ပါတယ်ရှင်စပိန်အသင်းဟာ2026ကမ္ဘာဖလားပိုလူပွဲအနိုင်ရတာကိုဘောလုံးလောကအတွက်အောင်ပွဲတစ်ခုလို့ခေါ်တာကရိုးနေတဲ့စကားလို့ထင်ရနိုင်ပါတယ်ဘောလုံးစွမ်းဆောင်ရည်အပြင်ကိုကျင်တရားပိုင်းအရာပါထပ်ပြောကြမယ်ဆိုရင်လေဒီရလက်ဟာအမှန်တကယ်ထိုက်တန်တဲ့ရလက်လို့ပြောကြသူတွေလည်းရှိနေကြပြန်ပါတယ်နိုင်ရတဲ့အသင်းနိုင်သွားတာဆိုတော့တန်တရားမရှိပါဘူးပွဲစားကနေအဆုံးထိစပိန်ကဘောလုံးပိုင်ဆိုင်မှုကိုထိန်းထားနိုင်ခဲ့ပါတယ်သူတို့ကဘောလုံးကိုကစားဖို့အခွင့်အရေးတွေဖန်တီးဖို့ခံစစ်နောက်ကျောတဲ့ထိုးဖောက်ဖို့အမြဲစ조사နေတဲ့အသင်းဖြစ်ခဲ့တယ်လို့အင်္ဂလန်အသင်းကောင်းဆောင်ဟောင်းလန်ဂျီယာကပြောကြားခဲ့တာဖြစ်ပါတယ်ရှင်2026ခုနှစ်ကမ္ဘာဖလားချန်ပီယံစပိန်အသင်းရဲ့ကမ္ဘာဖလားဆုတံဆိပ်ကိုကိုင်မြောက်အောင်ပွဲခံနေကြတဲ့ပုံရိပ်တွေကိုလည်းလူမှုကွန်ရက်မှာမြင်တွေ့နေရမှာဖြစ်ပါတယ်ဘိုးလူပွဲမှာအချိန်ပိုကစားပြီးအာဂျင်တီးနားကိုတကူကိုမရှိနဲ့နိုင်ပြီးစပိန်ကချန်ပီယံဖြစ်ခဲ့တာပါစပိန်ဟာလက်ရှိဥရောပချန်ပီယံလည်းဖြစ်ပြီးကမ္ဘာဖလားကို2010တုန်းကဘိုးဆွဲထားခဲ့ပူပါတယ်ယခုကမ္ဘာဖလားကိုဒုတိယအကြိမ်ဘိုးဆွဲတာဖြစ်ပါတယ်ရှင်စပိန်ဘောလူပွဲမှာအချိန်ပိုကစားပြီးအာဂျင်တီးနားကိုတကူကိုမရှိနဲ့နိုင်ပြီးချန်ပီယံဖြစ်လာသလိုစပိန်ဟာလက်ရှိဥရောပချန်ပီယံလည်းဖြစ်ပြီးကမ္ဘာဖလားကိုဘိုးဆွဲထားခဲ့တဲ့ဒုတိယအကြိမ်ဖြစ်ပါတယ်ရွှေပနက်ဆုရှင်ကတော့ကီလီယန်အပပေပြင်သစ်ဖြစ်ပြီး2026ကမ္ဘာဖလားမှာစုစုပေါင်းသွင်းကို10ဂိုးနဲ့အမ်ဘပေရွှေဖနက်ဆုရှင်ဖြစ်လာခဲ့တာပါသူဟာပြီးခဲ့တဲ့2022ခုနှစ်ကမ္ဘာဖလားမှာလည်း10ဂိုးသွင်းပြီးရွှေဖနက်ဆုရှင်ဖြစ်ခဲ့လို့ကမ္ဘာဖလားသမိုင်းမှာရွှေဖနက်ဆု2ကြိမ်ရတဲ့ပထမဆုံးဘောလုံးသမားဖြစ်လာခဲ့ပါတယ်အသက်29နှစ်အရွယ်အမ်ဘပေဟာကမ္ဘာဖလားပွဲမှာစုစုပေါင်း22ဂိုးနဲ့ဂိုးအများဆုံးသွင်းထားတဲ့စံချိန်ရှင်ဖြစ်ခဲ့ပါတယ်အာဂျင်တီးနားကမက်ဆီကတော့21ဂိုးနဲ့ဒုတိယနေရာမှာရရှိနေတာဖြစ်ပါတယ်ရှင်ရွှေလဲဆုရှင်ဦးနိုင်စီမွန်ကတော့စပိန်နိုင်ငံသားဖြစ်ပြီးစပိန်ဂိုးသမားဦးနိုင်စီမွန်ဟာဒီနှစ်ကမ္ဘာဖလားမှာစုစုပေါင်း10ပွဲကစားပြီးတကိုးပဲပေးခဲ့ရလို့အကောင်းဆုံးဂိုးသမားရွှေလဲအိတ်ဆုရှင်ဖြစ်လာခဲ့တာပါရှင်အာဂျင်တီးနားကိုအချိန်ပိုမှာအနိုင်ဂိုးသွင်းပြီးတကိုးကိုမရှိနဲ့အနိုင်ရသွားတဲ့ပုံရိပ်ဟာလည်းလူမှုကွန်ရက်မှာလူပြောများနေပါတယ်ပုံမှန်ပွဲကစားချိန်မိနစ်60ပေးတဲ့အထိဂိုးမရှိသေးရဖြစ်နေလို့အချိန်ပိုမိနစ်30ကစားကြတဲ့အခါဒုတိယပိုင်းအစမှာပဲနီကိုဝီလီယံကောင်းတိုက်ချပေးတဲ့ဘောလုံးကိုနံပါတ်9ဖာနန်တိုရက်စ်ကအပြင်ကန်သွင်းပြီးစပိန်ကိုရရှိခဲ့တာပါအာဂျင်တီးနားကတယောက်ရော့နဲ့ကစားကြလို့ခန်းစပဲဦးစားပေးကစားနေရပြီးစပိန်ကတော့ဂိုးသွင်းနိုင်မှုဒရက်ဆက်တိုက်စစ်စင်းတဲ့ပုံရိပ်တွေကိုလည်းမြင်တွေ့ရမှာဖြစ်ပါတယ်ဂိုးသွင်းခွင့်တွေကိုလည်းအကြိမ်ကြိမ်ရခဲ့ပါတယ်စပိန်ဟာတပွဲလုံးမှာဂိုးသွင်းခွင့်အကြိမ်20ရရှိခဲ့ပြီးအာဂျင်တီးနားကတော့တစ်ချိန်မှမရခဲ့တာကိုကြည့်ရင်စပိန်ကတစ်ဖက်သက်ဖိကစားသွားနိုင်တာကိုမြင်တွေ့ရမှာပါရှင်လက်ရှိဥရောပချန်ပီယံစပိန်ဟာ2010မှာကမ္ဘာဖလားတစ်ကြိမ်ရဘူးလို့အခု16နှစ်အကြာမှာဒုတိယအကြိမ်ကမ္ဘာချန်ပီယံဖြစ်လာခဲ့တာပါမက်ဆီဟာဒီပွဲမကစားခင်ကကမ္ဘာဖလားမှာရှစ်ဂိုးသွင်းထားပြီးအခုဘိုးလူပွဲမှာဂိုးမသွင်းနိုင်လို့10ဂိုးသွင်းထားတဲ့ပြင်သစ်ကအမ်ဘပေကဒီနှစ်ကမ္ဘာဖလားရဲ့ရွှေဖနက်ဆုရှင်ဖြစ်သွားရတာဖြစ်ပါတယ်အမ်ဘပေဟာရွှေဖနက်ဆုကိုဒုတိယအကြိမ်ရတဲ့ပထမဆုံးဘောလုံးသမားအဖြစ်လဲစံချိန်ထပ်တင်ခဲ့ပါတယ်ရှင်ပထမပိုင်းရောဒုတိယပိုင်းမှာစပိန်ကကစားကွက်အသာဘောလုံးပိုင်ဆိုင်မှုအသာနဲ့ကစားသွားတာကိုမြင်တွေ့ရမှာပါအကစားဝါသနာရှင်တွေအနေနဲ့ဂိုးသွင်းခွင့်တွေကိုအကြိမ်ကြိမ်ရပြီးအဆုံးသက်ဂိုးသွင်းမသေးကြတဲ့အာဂျင်တီးနားဂိုးသမားကာကွယ်နိုင်တာရဲ့ကြောင့်ဂိုးမရခဲ့တာဖြစ်ကြောင်း
မြင်တွေ့ရမှာဖြစ်ပါတယ်။အာဂျင်တီးနားကစပိန်တိုက်စစ်ကိုကာကွယ်နေရတာကများတာကြောင့်စူပါစတာမက်ဆီလည်းဘောလုံးမရပဲဖြစ်ပြီးတလုံးမှာစပိန်ကိုပေါက်စီမကန်သွင်းနိုင်ခဲ့ပါဘူး။အာဂျင်တီးနားဟာသူတို့ထုံးစံတိုင်းခက်ကြမ်းကြမ်းကစားတာမြင်ရမှာပါ။စပိန်ဘောလုံးသမားတွေစီကဘောလုံးဖြတ်ထုတ်ရမှာလဲအတင်းဝင်အတင်းဖြတ်လုပ်ပေမဲ့စပိန်ကရှောင်ထွက်ပြီးအပေးယူအတီးကြနဲ့ထိုးဖောက်ကစားသွားနိုင်တာကိုမြင်တွေ့ရပါတယ်။စပိန်ဘက်ကစူပါစတာ16နှစ်သားလေးလာမင်ယာမာကတော့သူ့ရဲ့အလိန်ခောက်ခြေစွမ်းနဲ့အာဂျင်တီးနားနောက်တန်းကိုထိုးဖောက်နိုင်တာကိုပရိသတ်တွေအားရပွဲမြင်တွေ့ရပါတယ်။ဒုတိယပိုင်းပွဲပြီးကန်ဒီဂိုးမရှိသေးဖြစ်နေချိန်မှာပဲအာဂျင်တီးနားအလဲတန်းလူအင်ဇိုဖာနန်ဒက်စ်ကလူချကစားတဲ့အကွက်အဝါပြခံရပါတယ်။သူကတစ်ချိန်အဝါထိပြီးသားမို့နှစ်ဝါတနီထိပြီးထွက်လိုက်ရပါတယ်ရှင်။အာဂျင်တီးနားတယောက်ရော့နဲ့အချိန်ပိုအသားစားဘလူးမကြီးကြောင့်ထိတ်လန့်နေရတဲ့စကိုင်းမျိုးသူမျိုးသားများအခြေအနေဒီနေ့မှာတော့စကိုင်းတိုင်းဒေသကြီးဘက်မှာတော်တော်လေးကိုကြိမ်ရိုက်နေပြီးလူတွေကြားမှာအကြောက်တရားတွေနဲ့ပြည့်နေနေတဲ့အသားစားဘလူးမသတင်းလေးအကြောင်းပြောပြပေးချင်ပါတယ်။ဝက်လက်ဒေသကနေစတင်ခဲ့တဲ့ဆိုတဲ့ဒီသတင်းကတကယ်ကိုကြောချမ်းစရာကောင်းနေပါတယ်။အသက်20ကျော်အရွယ်လူငယ်အမျိုးသမီးတစ်ယောက်ရုပ်ရည်ကလည်းချုံမောလာပါပေမဲ့ပါပြင်မှာအင်ကွက်လိုကမ်မီယာဆန်နဲ့အမှတ်အသားတွေရှိတယ်ဆိုပြီးဒေသခံတွေကပြောဆိုနေကြတာပါအိမ်မွေးတလေးဆန်တွေပျောက်ဆုံးရာကနေအဆုံးသတ်မှာတော့မောင်လေးအရင်ကပါကိုက်စားလိုက်တယ်ဆိုတော့ကြောက်စရာကောင်းတဲ့ကောလာဟလာတွေကစကိုင်းမျိုးအာလောင်နဲ့ဘောကရက်ွက်တွေထိပြန့်နှံ့နေတာပါဒီတရင်ကတရားဝင်အတည်ပြုထားတာမျိုးတော့မဟုတ်ပါဘူးခေတ်ကာလအခြေအနေတွေကြောင့်အစိပ်ပစ္စည်းမှုတွေများပြီးကောလာဟလာတွေလွယ်လွယ်လေးနဲ့ပေါက်ဖွာလာတာဖြစ်နိုင်တယ်လို့တကယ်ပဲစိတ်ကျန်းမာရေးချို့ယွင်းနေသူတူလမ်းလွဲနေတာမျိုးလည်းဖြစ်နိုင်ပါတယ်ဒါပေမဲ့မီးမရှိပဲမီးကိုမထွက်ဘူးဆိုတဲ့အတိုင်းပေါ်ပေါ်ဆဆနေလို့တော့မရပါဘူးမိဘတွေအနေနဲ့ကိုယ်ကလေးတွေကိုအနီးကပ်ဆောင်ရှောက်ဖို့ကျောင်းအကျိုးအပို့ကိုဂရုစိုက်ဖို့နဲ့ဒဇိန်းတွေကိုအိမ်နဲ့အလွယ်တကူမခေါ်ဖို့တတိထားကြပါဒီတရင်ပေါ်ပြိတ္တကြီးတို့ဘယ်လိုမြင်လဲကိုလာဟလာတတ်လို့ထင်လားဒါမှမဟုတ်တကယ်ပဲလားဆိုတာမှတ်ချက်ပေးခဲ့ပါဦးရှင်မဒေါနာတို့ဖြောပြကြပါဖြစ်ပါတယ်ရှင်ပရိသတ်များရှင်2026ခုနှစ်ရဲ့ကမ္ဘာဖလားဘောလုံးပြိုင်ပွဲကြီးမှာတော့အမျိုးမျိုးတွေထင်ကြီးပေးဝေဖန်မှုတွေလည်းရှိနေကြပါတယ်။ဒါလီယာကတော့အာဂျင်တီးနားအသင်းအတွက်သူ့ရဲ့အစီရင်ပလင်ပေါ်မှာဖျောင်းနိုင်တွေထွန်းညစ်ပြီးကမ္ဘာဖလားဆုတောင်းပေးသွားမယ်လို့ပြောပေမဲ့ကမ္ဘာဖလားနဲ့လွဲချော်ခဲ့ပါတယ်။ဒါလီယာဝေါ်ကာကတော့သူ့နိုင်ငံအာဂျင်တီးနားအသင်းပြီးခဲ့တဲ့ဖေဗာကမ္ဘာဖလားကိုနိုင်ရခဲ့တာမှာတဘာဝလွန်စွာတစ်ခုခုပါဝင်ခဲ့တယ်လို့ယုံကြည်ပါတယ်။အာဂျင်တီးနားကိုနိုင်ရအောင်မော်ပညာကကူညီခဲ့တယ်လို့ကျွန်မထင်တယ်လို့ဝီနိုအေရီနာမြို့မှာနေထိုင်တဲ့အသက်42နှစ်အရွယ်ဒါလီယာကဆိုတာပါ။ဒါလီယာလီယိုနယ်မက်ဆီနဲ့အာဂျင်တီးနားအသင်းတွေကိုအားပေးကူညီမှုမော်စီရီလှုပ်ဆောင်ပြီးပါဂါတာမန်နီယာတွေကိုရွတ်ဖက်ပေးခဲ့ပြီးကိုမော်စီယာမလို့ခေါ်ဆိုကြသူအစုဖွဲ့တွေကတယောက်ပါရှင်အဲ့ဒီမျိုးသမီးတွေကသူတို့ဖွဲ့ကိုလာဘရိုဟီနေတာလို့ခေါ်ကြပါတယ်အဲ့ဒီနာမည်ကစပိန်ဘာသာစကားမှာမော်ကိုအေဆီယာမလို့အဓိပ္ပာယ်ရတယ်ဘရူဟာနဲ့လက်ရှိနီးပြလီယိုနယ်စကာလိုနီလက်တဲ့အာဂျင်တီးနားအသင်းရဲ့နာမည်ပြောင်းလာစကာလိုနီတာကိုပေါင်းဆက်ထားတာပါဒါလီယာရဲ့ပြောကြားချက်အရဘရူဟီနီတာအဖွဲ့ဝင်တွေဟာခေတ်သစ်ဝိညာဉ်ရေးရာမော်ပညာနည်းတွေဖျောင်းနိုင်တွေဆူတောင်းမှုတွေနဲ့အဆောင်လက်ဖွဲ့တွေကိုအသုံးပြုပြီးအစီအစဉ်တွေပြုလုပ်ခဲ့ကြပါတယ်။သူတို့ရဲ့ website တွေ application တွေနဲ့လူမှုကွန်ရက်တွေကနေအဆင့်ချင်းဆက်သွယ်ကြပြီးအသင်းရဲ့ဘယ်ကဏ္ဍတွေကိုထူအာယုံစိုက်ကူညီပေးဖို့လိုအပ်တယ်လဲဆိုတာဆွေးနွေးတိုင်ပင်ကြပါတယ်။လူကြိုက်များတဲ့အစီအစဉ်တွေထဲမှာပြိုင်ဘက်သင်းကကစားသမားချို့ရဲ့စွမ်းဆောင်ရည်တွေအေးခဲသွားအောင်လုပ်ရဲ့စီစဉ်တွေလည်းပါဝင်ခဲ့ပါတယ်။ဒါပေမဲ့ဒါလီယာကတော့အဲ့ဒီလိုလုပ်တာကိုသဘောမတူဘူးလို့ဆိုပါတယ်အဲ့ဒီစာဖျောင်းနိုင်ထွန်းတာစွမ်းရင်ကောင်းတဲ့ပို့လွတ်တာမျိုးတွေပို့ပြီးအကောင့်ဘက်ကိုစောင်းတဲ့အစီရင်တွေကိုသူကပို့သဘောကျတယ်လို့ဆိုပါတယ်မြည်တို့ပင်စိုးစေးကမှုဘလို့ပဲလို့ဒီနှစ်ကမ္ဘာဖလားရဲ့ချန်ပီယံဆုကြီးကတော့စပိန်ကအနိုင်ရရှိသွားခဲ့တာပဲဖြစ်ပါတယ်ရှင်။ယနေ့တင်ဆက်ပေးခဲ့တဲ့ကမ္ဘာဖလားဘောလုံးပွဲကြီးရဲ့အကြောင်းကိုပရိသတ်တို့လည်းကျင်းနဲ့အားရမယ်လို့ထင်ပါတယ်ပြီးဆုံးသည့်ထိကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်တူချင်းစီတိုင်းကိုလည်းကျေးဇူးအများကြီးတင်ပါတယ်ရှင်